အမေမင်္ဂလာပါကျွန်တော်ဒီနေ့မှာတော့လျှက်စစ်မှာအခြေခံကြာဆုံးဖြစ်တဲ့တရားဖြန့်ဖြူးခြင်းအကြောင်းကိုမိတ်ဆွေများကိုအနေနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဥပမာအနေနဲ့ပြောအောင်မယ်ဆိုရင်ကျွန်တော်တို့လျှက်စစ်ကိုထုတ်လုပ်တဲ့ရဲရွာကြီးရာလျှက်စစ်ဆက်ယုံကြီးပေါ့ဗျာဒါကကျွန်တော်တို့ရဲ့ရဲရွာကြီးရာလျှက်စစ်ဆက်ယုံလျှက်စစ်ကိုထုတ်လုပ်လိုက်တယ်ပြီးရင်ကျွန်တော်တို့ရဲ့နေအိမ်တွေကိုရောက်အောင်ဒါကျွန်တော်တို့ရဲ့နေအိမ်တွေကျွန်တော်တို့ရဲ့နေအိမ်တွေကိုရောက်အောင်ဘလို့အဆင့်ဆင့်ပို့လို့လဲဆိုတာလေးကိုကျွန်တော်နိုင်ငံရှင်းပြပေးမယ်ကျွန်တော်ရေးရလေးစက်ယုံကလေးပြီးတော့ရက်စစ်တွေကိုထုတ်လုပ်လိုက်တယ်ပြီးရင်ဂျားထဲမှာဆက်စတေရှင်တစ်ခုခွဲယုံပေါ့ခွဲယုံတစ်ခုခံတယ်အဲ့ဒီခွဲယုံကိုဒီရက်စစ်တွေကိုကျွန်တော်တို့ထုတ်လုပ်လိုက်တယ်ပေါ့ဗျာရက်စစ်တွေကိုဒီခွဲယုံကိုကျွန်တော်ပို့လုပ်လိုက်တယ်ပြီးရင်အဲ့ခွဲယုံကလေးပြီးတော့ကျွန်တော်တို့စီကိုပလန်ပို့ဖို့အတွက်ခီးကဝေးကြီးပဲကျွန်တော်ဒီအင်ဂျီတွေနဲ့ရှိတဲ့ကျွန်တော်သုံးဆွဲမဲ့အင်တွေနဲ့ဒီထုတ်လုပ်တဲ့ခွဲယုံတွေကကျွန်တော်တို့အဝေးပဲပို့လို့ရမှာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ကအဝေးကြီးကိုပုတ်လွတ်တဲ့အခါမှာဘိုးအားတွေကိုကျွန်တော်တို့မြင့်တင်လိုက်တယ်ဘိုးအားဘယ်လောက်မြင့်တင်လဲဆိုရင်230ကီလိုဗို့230ကီလိုဗို့ဆိုတာကဘိုးအားအနေနဲ့ဆိုရင်230ဘိုးအားကီဆိုတာ303လုံးနဲ့ညီတယ်303လုံးကိုဒီညာထည့်လိုက်ရင်230ဘိုးအား230ညီမြင့်တင်တယ်ပြီးရင်ဂျားထဲမှာဆက်စတေရှင်တစ်ခုတတ်ခံတယ်ကျွန်တော်တို့ဒီဓာတ်တိုင်နေရာလေးတစ်ဆင့်ဗျာ230ကီလိုဗို့နောက်တဲ့ထပ်ပြီးတော့ပို့လွတ်တယ်ကီလိုဗို့မြင့်တင်ပြီးတော့လှမ်းပြီးတော့ဒီဆက်စတေရှင်တစ်ခုကိုပို့လွတ်တယ်ကျွန်တော်တို့ဒီဆက်စတေရှင်ကကြာတော့ကျွန်တော်တို့ရဲ့ဒီ30မဲ့အိမ်နေရဲ့အနီးဆုံးနေရာကိုတိဆောက်ထားတယ်အနီးဆုံးနေရာမှာတိဆောက်ထားတယ်အဲ့ဒီနေရာကို230ကီလိုဗို့အားကြီးမြင့်တင်ပြီးတော့ပို့လွတ်တယ်အဲ့ဒီဆက်စတေရှင်ကိုရောက်ပြီးဆိုမှကျွန်တော်တို့30မဲ့ transformer ကြီးရှိတယ်ကျွန်တော်တို့30မဲ့ကြေးရွာအဝင်ဒါမှမဟုတ်ကြေးရွာရဲ့အလယ်မှာတိဆောက်ထားတဲ့ transformer ကြီးအဲ့ transformer ကိုဒီ substation ကနေပြီးတော့လှမ်းပို့မယ်လှမ်းပို့တဲ့အခါမှာတို့ဒီ230ကီလိုဗိုလ်ကြီး substation ကိုရောက်လာတယ်ဒီရောက်လာတဲ့230ကီလိုဗိုလ်ကြီးကိုတခါတည်းတန်းပြီးတော့ transformer ကိုတန်းမပေးဘူးတန်းပေးလို့ဆိုရင်ကျွန်တော်ဒီ transformer ကြီးအကြီးကြီးတိဆောက်အောင်မှာ230ကီလိုဗိုလ်အားကြီးဆိုတော့သူကအကြီးကြီးပဲတိဆောက်အောင်အဲကြောင့်တော့ဘိုးအားကိုရှော့ချလိုက်တယ်သူလိုသလောက်လေးပဲဒီ transformer ရဲ့လိုသလောက်လေးကိုပဲကျွန်တော်တို့ရှော့ချလိုက်တယ်ဘယ်လောက်ရှော့ချလဲဆိုရင်ဒီ230ကီလိုဘိုးကနေပြီးတော့11ကီလိုဘိုးအားလေးသူ့ရဲ့ transformer ရဲ့လိုသလောက်လေးပဲကျွန်တော်ရှော့ချပြီးတော့ဒီ transformer ကိုလှမ်းပေးတယ်အားလုံးနားလည်လားမသိဘူးခုကျွန်တော်တို့ရဲရရလက်သက်သက်ယုံကနေပြီးတော့ဒါရဲရရရလက်သက်သက်ယုံမှာဒီရဲရရရလက်သက်သက်ယုံကနေပြီးတော့ကျွန်တော်တို့ရေအားလျှက်စစ်တွေထုတ်လို့ရေအားနဲ့ပေါ့လျှက်စစ်တွေထုတ်လို့လိုက်တယ်ပြီးထုတ်လို့ပြီးတော့ဒီဆက်စတေရှင်တစ်ခုကိုလျှက်စစ်တွေပေးတယ်အဲ့ဆက်စတေရှင်ကလေပြီးတော့ step up transformer တွေနဲ့ပေါ့အဲ့ transformer တွေနဲ့230ကီလိုဗို့မြင့်တင်လိုက်တယ်မြင့်တင်ပြီးတော့ဒီကျွန်တော်တို့ကြေးဝါတွေအနီးနားမှာရှိတဲ့ဆက်စတေရှင်တစ်ခုကိုလမ်းပို့ပေးတယ်အဲ့ဒီဆက်စတေရှင်ကလေပြီးတော့230ကီလိုဗို့ကလေပြီးတော့ဒီ11ကီလိုဗို့ကိုရှော့ချပြီးတော့ကျွန်တော်တို့ကြေးဝါတွေ၃မဲ့ transformer ကိုလမ်းပေးတယ်11ကီလိုဗို့ပေးတယ်အဲ့11ကီလိုဗို့ကလေးပြီးတော့မှတစ်ဆင့်ဒီ step down transformer နဲ့ထပ်ပြီးတော့ဒီ11ကီလိုဗို့ကလေးပြီးရှော့ချတယ်ဘယ်လောက်ရှော့ချလဲဆိုရင် 3 phase 4 wire စနစ်နဲ့ကျွန်တော်တို့အိမ်နေ300အောင်တယ်အိမ်နေ300တာကကျွန်တော်တို့230ဗို့ရေ400ဗို့ရေအဲ့နှစ်ခုပဲအိမ်နေရာ300အဲ့ဒါကြောင့်မို့ဒီ11ကီလိုဗိုးကလေး step down transformer ကျွန်တော်တို့ကြေးရွာမှာရှိတဲ့ step down transformer ကလေးပြီးတော့230ဗိုးရေ400ဗိုးရေချော့ချလိုက်တယ်11ကီလိုဗိုးတူ230ဗိုးဒါမို့400ဗိုးဒါ400လို့ပဲခေါ်လဲ400 3 phase 4 wire စနစ်ဆိုတော့ဒါ400ဗိုးအနေနဲ့ချော့ချလိုက်တယ်အဲ့ဒါမှာကျွန်တော်တို့အိမ်ဒီကိုနေနေကိုသုံးဆွဲလို့ရမှာဖြစ်တယ်ကျွန်တော်ဒီနေရာမှာပြောစရာလေးတစ်ခုရှိတာကြတော့ကျွန်တော်ဆရာကိုမေးခဲ့တဲ့မေးခွန်းလေးတစ်ခုပေါ့ဆရာလို့ဒီမှာလို့ကျွန်တော်တို့ကြေးရွာတွေမှာသုံးတာက230ဗို့400ဗို့ပဲသုံးတာဒီဗို့တွေကိုတခါတည်းပဲဒီကျွန်တော်တို့ရေအားလျှက်စစ်ကထုတ်လုပ်ပြီးတော့တခါတည်းဒီဆက်ဆွေခြင်းတခါတည်းကျွန်တော်တို့230ဗို့ကျွန်တော်သုံးတဲ့400ဗို့လေးပဲပေးလို့မရဘူးလားလို့ကျွန်တော်မေးတယ်အဲ့ခါမှာဆရာကျွန်တော်ဘာပြပြောလဲဆိုရင်မင်းဥပမာအနေနဲ့ပြောမယ်ကွာတဲ့ဒီမြစ်စိတ်ကနေပြီးတော့အိမ်ကိုမင်းတို့အိမ်ကိုရေပေးတဲ့အခါမှာရေပိုက်တလက်မပိုက်လေးနဲ့သွဲပြီးတော့ပေးလို့ဆိုရင်မင်းကိုဒီအဲ့တလက်မပိုက်ပြည့်ရပါမလားတဲ့အဲ့အဲ့ဒါကိုစဉ်းစားခိုင်းတယ်အဲ့စဉ်းစားတဲ့အခါမှာမဖြစ်နိုင်ဘူးလေကျွန်တော်တလက်မပိုက်လေးနဲ့တွဲပြီးတော့ဟိုမြစ်စိတ်ကလေမြစ်စိတ်တွေဝေးပဲထားပါတော့ကျွန်တော်အိမ်နဲ့ဝေးတဲ့အခါမှာတလက်မပိုက်လေးပဲတွဲပြီးတော့ပေးရင်ဘလို့မှမရနိုင်ဘူးအဲ့ကြောင့်မို့ဟိုကလေကြီးအဲ့မြစ်စိတ်ကလေပြီးတော့
ပိုက်အကြီးကြီးနဲ့တွဲပြီးတော့မှကိုယ့်အိမ်ကိုတလမပိုက်လေးတွေနဲ့ခွဲဝေပြီးသုံးဆွဲရမှာအဲ့ဒါမှကျွန်တော်တို့အိမ်ကကျွန်တော်တို့လိုအပ်တဲ့တလမပိုက်ကိုအပြည့်ရမှာဖြစ်တယ်ပြီးရင်ရေးရဲ့တွန်းအားဆိုတာလည်းရှိတယ်လေရေးရဲ့အဲ့မျက်စိကလေကျွန်တော်တို့အိမ်ကိုရောက်ဖို့အတွက်ရေးကိုတွန်းပေးရမှာဆက်နဲ့မောင်းပြီးတော့တွန်းပေးရမှာအဲ့ဆက်မောင်းတွန်းပေးတဲ့တွန်းအားဆိုတာလိုအပ်တယ်အဲ့တွန်းအားတွေနဲ့မှကျွန်တော်တို့စီကိုရောက်မှာအဲ့ဒီတွန်းအားမပါပဲနဲ့တွန်းအားကိုအများကြီးသုံးရမယ်အများကြီးသုံးမှကျွန်တော်တို့အိမ်ထိကိုရောက်လာမှာအဲ့ရေးကအဲ့ကြောင့်မလို့အဲ့တွန်းအားဆိုတာလိုအပ်တယ်အခုလဲဒီဘိုးရီရဲ့တွန်းအားပေါ့ဒီဘိုးရီကိုကျွန်တော်တို့230ရတယ်မဟုတ်400လေးပဲထုတ်လို့ပြီးတော့ကျွန်တော်တို့အိမ်ကိုလှမ်းပေးမယ်ဆိုရင်အဝေးကြီးလမ်းအဝေးကြီးခီးရမိုင်းပေါင်းများတာအဝေးကြီးအဲ့အဝေးကြီးကိုဒီ400ဘိုးလေးတွန်းအားလေးနဲ့ဘယ်လိုလုပ်ပြီးတော့ရောက်မှာလဲဟုတ်တယ်မလားအဲ့ဒါကြောင့်မလို့ကျွန်တော်တို့230ဘိုးကအမြင့်ကြီးကိုထုတ်လွတ်တယ်ပြီးဒီ set station မှာနားတယ်ပြီးရင်230ရလေးပြီးတော့ထပ်ပြီးတော့အိမ်ကျွန်တော်တို့အိမ်ကြီးတွေအထိရောက်အောင်ဓာတ်တိုင်တွေကတစ်ဆင့်ပို့လွတ်တယ်ပြီးတော့မှအဲ့230ဘိုးအိမ်နေနားရောက်ပြီး set station ကိုရောက်ပြီးဆိုမှအဲ့ရလေးပြီးအိမ်ထဲနေတဲ့ transformer ကိုပေးဖို့အတွက် 11 kV ကိုထပ်ပြီးတော့ short ချတယ်ရှော့ချပြီးတော့မှပေးတယ်အဲ့လိုအစင်စင်မြင့်တင်ပြီးတော့ပြီးရင်ရှော့ချပြီးတော့မှကျွန်တော်လိုအပ်တဲ့230 400ဘူးရရှိအောင်လို့အဲ့ဒီလိုအစင်စင်ပို့ဆောင်ပြီးမှပို့ရတာဖြစ်ပါတယ်အားလုံးခုကျွန်တော်ရှင်းပြတာလေးကိုနားလည်မယ်ထင်ပါတယ်ဒါလေးတွေနားလည်ပြီးဆိုရင်ဆက်ပြီးတော့ကျွန်တော်ကြည့်အောင်ပဲဆောရတော့ဆက်စတင်ရှင်ရလေးပြီးတော့ကျွန်တော်တို့ကြေးရွာနီးနားမှာရှိတဲ့ဥမာကျွန်တော်ဇကိုင်းဆိုရင်ဇကိုင်းမြို့ထဲမှာရှိတဲ့ကျွန်တော်အဲ့ဇကိုင်းဆက်စတင်ရှင်ရလေးပြီးတော့ကျွန်တော်တို့ကြေးရွာရဲ့ transformer ဒါကကျွန်တော်ကြေးရွာရဲ့ transformer အဲ့ transformer ကိုကျွန်တော်ကျိုးသုံးချောင်းနဲ့ဝင်ထားတယ်ဒီကျိုးသုံးချောင်းနဲ့ဝင်တဲ့အခါမှာ11 kV ပို့ဆိုတော့တော့230ရာလေးပြီးတော့11 kV ပို့ကို short ချပေးထားတယ်လို့ပြောတယ်ကျွန်တော်တို့ဇကိုင်းဆိုရင်ဇကိုင်းမြို့ထဲမှာရှိတဲ့ substation အနည်းဆုံးပေါ့ဇကိုင်းမြို့ကြီးကိုပေးဖို့အတွက်အဲ့ substation ကြီးထောင်ထားတယ်အဲ့ substation က230 11 kV ပို့ short ချပြီးတော့ကျွန်တော်တို့ transformer တွေလန့်ပီးတယ်လို့ကျွန်တော်ပြောထားတယ်နော်11 kV အဲ့ကျွန်တော်တို့ transformer ရဲ့အဝင်မှာ kV ပို့ဘယ်လောက်ရှိလဲဆိုရင်11 kV ပို့ရှိတယ်အဲ့11 kV ပို့ကြီးဝင်နေ transformer တိုင်းဝင်နေပြီးရင်ကျွန်တော်ကြေးရွာက11 kV ပို့သုံးတာမဟုတ်ဘူးဘာသုံးတာလဲဆိုရင်ကျွန်တော်400ပို့သုံးတယ်400ပို့ကျွန်တော်အိမ်နေရတဲ့230ပို့230ပို့သုံးတယ်အဲ့ဒါ400ပို့230ပို့ဘယ်လိုသုံးလဲဆိုတာကျွန်တော်ဆက်ရှင်းပြမယ်ကျွန်တော်ဒီကျိုးသုံးချောင်းနဲ့ဝင်တာက11 kV ပို့ပြီးရင်အဲ့ transformer ကလေထွက်သွားမယ်ကျိုးကကျိုးလေးချောင်းထွက်သွားမယ်ကျွန်တော်ဒီအိမ်လေးကိုသုံးဖို့အတွက်ဒီကျိုးလေးချောင်းကပဲကျွန်တော်တို့ယူသုံးဒါဥပမာကျိုးသုံးချောင်းအဝင်ပြီးရင်ဒါကျိုးအနီရောင်လေးနဲ့ကျွန်တော်ပြထားရယ်နော်ဒါကျိုးလေးချောင်းအထွက်ဒါအထွက်ကျွန်တော်ခြေရွာတွေသုံးဖို့အတွက်ဒီအထွက်လေးချောင်းမှယူသုံးတယ်ဒါဓာတ်တိုင်နေတင်ထားတယ်ဒါ transformer မှာဒီကျိုးလေးချောင်းကိုဘယ်လိုယူသုံးလဲဆိုတာဆက်ရှင်းပြမယ်ကျွန်တော်တို့ခုကျွန်တော်ပြောပြတဲ့ပုံလေးကိုနားလည်မယ်ထင်တယ်နော်ဒါ transformer ကြီး transformer ကိုဒီ substation ကလေဝင်လာတဲ့ကျိုးသုံးချောင်းကျိုးအတုပ်ကြီးတွေကအဝေးရလေတော်ရလေတိုင်နေနဲ့ဝင်လာတာကျိုးသုံးချောင်းပဲဝင်နေပြီးရင်ကျွန်တော်တို့နေနေသုံးဖို့ကျိုးလေးချောင်းထွက်ပြီးထားတယ်ဒီမှာနေနေသုံးဖို့ဒီသုံးချောင်းကနေယူမသုံးဘူးနေနေကဒီလေးချောင်းကနေပဲယူသုံးတယ်အဲ့လေးချောင်းကနေဘယ်လိုယူသုံးလဲဆိုရင်ကျွန်တော်တို့ဒီဒါကဒီ neutral ကျိုး neutral ကျိုးကဘယ်လိုလုပ်လဲဆိုဒီ neutral ကျိုးကို ground ချတာground มีအကျိုးနဲ့ကျွန်တော်တို့မြေဆိုင်ကျိုးနဲ့ဆက်သွယ်ထားတယ်အဲ့ဒါ neutral ကျိုးဒါကလည်း anin လို့ကျွန်တော်ရေးလိုက်မယ်เนาะဒါ anin anin ဆိုတာက anin ရဲ့ neutral ရဲ့တူကောက် neutral ရဲ့တူက anin ဒါကကြတော့ line 1 line 2 line 3 line 1 line 2 line 3ဆိုတဲ့ line ကျိုး3ကျိုးဒါက neutral ကျိုးအဲ့ neutral ကျိုးကိုအတ်ချတာပြီးအတ်ချထားမှကျွန်တော်တို့ neutral ကျိုးဖြစ်သွားတာသူကကျွန်တော်ဒီကျိုးလေးချောင်းကို230ဘို400ဘို့ရအောင်ဘယ်လိုသုံးလဲဆိုတာရှင်းပြမယ်เนาะဒီ line 1ရေဟိုဒီ line 1ကျိုးရေဟိုဒီ line 2ကျိုးရေကိုကျွန်တော်တို့အဲ့ကျိုးနှစ်ကျိုးယူသုံးမယ်ဆိုရင်ဘို့ဒီဘယ်လောက်ရလဲဆိုရင်ဒါ400ဘို့ရတယ်ပြီးရင် line 1ရေဟိုဒီ line 3ကျိုးရေယူသုံးမယ်ဆိုရင်400ဘို့ရတယ်ပြီးရင် line 2နဲ့ line 3ကိုယူသုံးရင်လည်း400ဘို့ရတယ်နောက်တစ်ခုဒီ line 1ရေ line 2ရေ line 3ရေဒီကျိုးသုံးချောင်းသလုံးကိုယူသုံးမယ်ဆိုရင်လည်း400ဘူးရရှိတယ်400ဘူးယူသုံးရင်ဟောဒီ line 1ရယ် line 2ရယ် line 3ရယ်ယူသုံးရတယ်နေထွက်ကျိုးမပါဘူး400ဘူးမှာပြီးရင်နေနေကကျွန်တော်တို့220 230ဘူးသုံးတာဆိုဒီလေဒီ230ဘူးရကျင်ရင်ကြတော့
အဲ့လိုင်းဝမ်းရေညွှဲကျိုးရေယူသုံးရတယ်အဲ့လိုင်းဝမ်းကျိုးရေညွှဲကျိုးရေယူသုံးလိုက်မယ်ဆိုရင်အဲ့လိုင်းဝမ်းရေညွှဲကျိုးရေယူသုံးလိုက်မယ်ဆိုရင်ကျွန်တော်တို့နေ230ဖို့ရတယ်ပြီးရင်ဟောဒီညွှဲကျိုးရေဟောဒီလိုင်းတူးကျိုးရေယူသုံးမယ်ဆိုရင်လည်း230ဖို့ရတယ်ပြီးရင်ဒီလိုင်းတူးကျိုးရေဟောဒီညွှဲကျိုးရေယူသုံးမယ်ဆိုရင်လည်း230ဖို့ရတယ်အဲ့အဲ့ဒါကိုကျွန်တော်တို့ဘယ်လိုခွဲဝေသုံးဆရမယ်ဆိုရင်ကျွန်တော်ဥပမာအနေနဲ့ကျွန်တော်တို့ရဲ့ရွာတွေကအင်ဂျီမှာ30ရှိပဲဆိုတော့ဒါ10အိမ်ပေါ့ဗျာဒီဘက်က10ဟိုဘက်က10အင်ဂျီ30ရှိတယ်ဆိုပါသူအဲ့30ကိုကျွန်တော်တို့ဒီကျိုး3ချောင်းကိုမျှပြီးတော့သုံးရမယ်ဘယ်လိုမျှသုံးလဲဆိုရင်ဒီ10အိမ်အတွက်ဟိုညွှဲကျိုးရေဟိုညွှဲကျိုးရေကျွန်ဒီရောင်းလေးနဲ့ဆွဲလိုက်မယ်အဲ့ညွှဲကျိုးရေအဲ့လိုင်းဝမ်းရေအဲ့လိုင်းဝမ်းကျိုးရေယူသုံးမယ်အဲ့ညွှဲကျိုးရေဟိုလိုင်းဝမ်းရေယူသုံးမယ်နားလည်တာမသိဘူးအဲ့ညွှဲကျိုးရေလိုင်းဝမ်းရေယူသုံးလို့ဆိုရင်ဒီအင်ဂျင်ဆဲအင်တာအတွက်ဒီကျိုးကိုလိုင်းဝမ်းကျိုးကိုသုံးလိုက်တယ်ညွှဲကျိုးနဲ့သုံးလိုက်တယ်ပြီးရင်ကြံတဲ့ရက်ွက်တောင်ဝိုင်းရဆဲအင်အတွက်ဟိုညွှဲကျိုးရေအဲ့လိုင်းတူးကျိုးရေယူသုံးတယ်ဟောလိုင်းတူးရေသူကမျှသုံးအောင်ပါနော်လိုင်းတူးကျိုးရေယူသုံးတယ်ပြီးရင်ဒီကြံတဲ့ဆယ်ရင်အတွက်ကြတော့ဟောညွှဲကျိုးရေအဲ့လိုင်းတူးကြံနေတဲ့လိုင်းတူးကျိုးအဲ့လိုင်းတူးကျိုးရေယူသုံးတယ်အဲ့လိုမျိုးယူသုံးလိုက်တဲ့ခါမှာသူက230ဖို့230ဖို့230ဖို့တွေရတယ်သူတို့ဘာဖြစ်လို့ဒီလိုင်းဝမ်းလိုင်းတူးလိုင်းတူးမျှသုံးရလဲဆိုရင်သူတို့ကအင်ဂျီ300ရာကျွန်တော်တို့ဒီလိုင်းဝမ်းလိုင်းတူးလိုင်းတူးကိုမျှသုံးမှရမယ်မျှမသုံးဘူးဆိုရင်ဒီ transformer ကအနေရရှိနိုင်တယ် transformer ကဒီလိုင်းဝမ်းတစ်ခုတည်းပဲကျွန်တော်တို့ကအင်ဂျီ60လုံးသုံးလို့ရင် transformer ရဲ့ကြားကြီးပျက်စီးသွားမယ်လောင်းသွားမယ်ဘယ်လိုမှမရဘူးကျိုးတကျိုးတည်းနဲ့ ampere တွေစောင့်တက်လာပြီးတော့ transformer ပျက်စီးမယ်အဲ့ဒါကြောင့်မို့လိုင်းဝမ်းလိုင်းတူးလိုင်းတူးကိုကျွန်တော်တို့အင်ဂျီတွေကိုမျှပြီးတော့သုံးဆွဲရမယ်ပြီး neutral ကျိုးကတော့တကျိုးတည်းရပဲသုံးဆွဲတယ်ဟို neutral ကျိုးကတော့ neutral ကျိုးတကျိုးတည်းနဲ့သုံးဆွဲတယ်အားလုံးပဲကျွန်တော်ပြောတာကိုနားလည်လားမသိဘူးကျွန်တော်နောက်တစ်ခေါက်ထပ်ရှင်းပြပါမယ်ကျွန်တော်တို့ရဲ့ကြီးရ transformer ကိုဒီ line 1ရယ် line 2ရယ် line 3ရယ်ကျိုး3ချောင်းဝင်လာတယ်အဲ့ကျိုး3ချောင်းကဘိုးအားကဘယ်လောက်လဲဆိုရင် 11 kV ရှိတယ်အဲ့ 11 kV ကလေကျွန်တော်တို့ရဲ့ step down transformer နေဒီ transformer step down transformer လို့ခေါ်တယ်အဲဘာဖြစ်လို့လဲဆိုရင်ဘိုးအားကိုရွှတ်ချတာ400ဘိုး230ဘိုးရအောင်ဒီ11ကီလိုဘိုးကြီးရလေပြီးတော့400ဘိုးကျွန်တော်တို့အိမ်တွေသုံးဖို့400ဘိုး230ဘိုးရရှိအောင်အတွက်ရွှတ်ချလိုက်လို့ step down transformer လို့ခေါ်တယ်ဒီ transformer ကလေပြီးကျိုး4ချောင်းထွက်တယ်အဲ့ကြတော့ကျွန်တော်တို့သိထားမှာကဒီ transformer ကြီးကကျိုး3ချောင်းဝင်တယ်ပြီးရင်ကျိုး4ချောင်းထွက်တယ်ကျွန်တော်နေနေသုံးတာကအဲ့ကျိုး4ချောင်းအထွက်ကျိုး4ချောင်းကလေပဲသုံးတယ်အဲ့ဒါကို400ဘို230ဘို့ဘလို့သုံးလဲဆိုရင်ဒီ line 1ရဲ့ line 2ရဲ့ line 3ရဲ့အဲ့ကျိုး3ချောင်းကိုသုံးမယ်ဆိုရင်ကျွန်တော်တို့400ဘို့ရတယ်230ဘို့ကြတော့ဒီ neutral ကျိုးရဲ့ line 1ရဲ့သုံးမယ်ဒါမှမဟုတ် line 2ရဲ့သုံးမယ်ဒါမှမဟုတ် line 3ရဲ့ neutral ရဲ့သုံးမယ်အဲဒီ line 1 line 2 line 3သုံးချောင်းတစ်လုံးနဲ့ကကြိုက်တာနဲ့ neutral နဲ့ယူသုံးရင်ဒါ230ဘို့ကျွန်တော်တို့နေနေမီလုံးနေကျွန်တော်တို့ရဲ့ရက်စီပစ္စည်းတွေသုံးဆွဲဖို့အတွက်230ဘူးရတယ်။အားကြောင့်ဒီ line 1 line 2 line 3ကိုကျွန်တော်တို့နေရင်တွေကိုမျှပြီးတော့သုံးဆွဲရမယ်။မျှပြီးတော့မသုံးဆွဲဘူးဆို transformer ကြီးက ampere စောင့်တဲ့ကျိုးတကျိုးတွေမှာပဲ ampere စောင့်တဲ့ပြီးတော့ transformer ပျက်စီးမယ်။ဒါကြောင့်ကျွန်တော်တို့မျှသုံးရမယ်။ဒီလောက်ဆိုရင်ကျွန်တော်တို့နားလည်မယ်ထင်ပါတယ်။ကျိုးတွေ transformer မှာကျွန်တော်တို့ရက်ွက်ထဲမှာကျိုးတွေဘလောက်ပဲရှုပ်ရှုပ်အပေါ်ကျိုးတွေရောအောက်ကျိုးတွေရောရှုပ်ကြက်တလောက်ရှုပ်ကျွန်တော်တို့ကဒီသိထားမှာကအဝင်းမှာထွက်သွားမှာကျိုး3ချောင်းရှိတယ်အဲကျိုး3ချောင်းကအပေါ်အားလေသွားတယ်နော်အမြင့်ကြီးမှာသူ့ရဲ့ဘိုးအားကများလို့ဓာတ်တန်ကြီးကိုကျွန်တော်အမြင့်ကြီးထားရတယ်ဒီကျိုး4ချောင်းထက်သူ့ရဲ့အပေါ်မှာရှိရမှာဘလို့မြင့်နေရမှာဒီကျိုး4ချောင်းကနှိမ့်နေရမယ်သူကမြင့်နေရမယ်အဲအကြောင်းဒီအပေါ်တော့ကျိုး3ချောင်းတုတ်ကြီးသွားထားတာအဲ့ဒါ11ကီလိုဘိုးနဲ့ကျွန်တော်ထွက်သွားမှာစီကိုဝင်တဲ့ကျိုးအားကျိုးဒီဘက်မှာလည်းအင်ဂျီတွေရှိနိုင်တယ်နော်ဒီဘက်မှာလည်း transformer တစ်ခါလေးဒီမှာရွာရဲ့အလဲကောင်မှာဆောက်ထားတာများတယ်ရွာရဲ့လေကောင်မှာစောက်ထားတာဖြစ်တဲ့အတွက်ဒီဘက်မှာအိမ်နေရှိမယ်အိမ်နေရဲ့အထက်ကလေပြီးတော့ကျိုးသုံးချောင်းဝင်လာမှာနော်ပြီးရင်ဒီကျိုးလေးချောင်းကအိမ်နေသုံးဒီဘက်မှာအိမ်နေရှိသေးတဲ့အတွက်ဒီကျိုးလေးချောင်းကဒီအိမ်နေစီကိုထပ်သွားရအောင်မှာသွားအောင်မှာဖြစ်တဲ့အတွက်ဒီဓာတ်တန်ရလေးတစ်စင်းသူ့ရဲ့အောက်မှာကျိုးလေးချောင်းကသွားနေအောင်မှာ
သူ့ရဲ့အထက်မှာကျိုးသုံးချောင်းအဲ့ဒါကျိုးတွေအများကြီးပဲဖြစ်နေမှာအဲ့ကြောင့်မို့လို့ဒီအပေါ်ကျိုးသုံးချောင်းကကြတာမသုံးဘူးဒါ transformer ကိုအဝင်အတွက်အောက်ကဒီ transformer တွေထွက်သွားတယ်သူ့ရဲ့အောက်မှာကျိုးလေးချောင်းရှိမှာအဲ့ကျိုးလေးချောင်းကကျွန်တော်တို့သုံးတဲ့ကျိုးတွေနေနေသုံးတဲ့ကျိုးတွေအဲ့လိုမျိုးခိုးခွဲကြကြလေးတီးဖို့လိုအပ်တယ်ဒါအရင်လဲလွယ်ကူတယ်တချို့ကကြရှုပ်နေရရှိတယ်ကျိုးတွေအများကြီးပဲနောက်ကျရင်ဘယ်လိုသုံးရမှန်းမသိဘူးအဲ့ကြောင့်ခုဆိုရင်ဒီကျွန်တော်ရှင်းပြတာလေးကိုနားလည်မယ်ဆိုရင်ကျွန်တော်တို့ရောက်ခွက်တော့မှာကြည့်တဲ့နေကျိုးတွေကိုလိုက်ကြည့်ကြည့်ပါကျွန်တော်တို့နားလည်ပြီးရှင်းသွားပါလိမ့်မယ်နောက်တစ်ခုရှိတာเนาะဒီမှာကျွန်တော်တို့ရဲ့နေနေကြားထဲမှာဓာတ်တန်ရဲ့သေးလေးတွေရှိတယ်အဲဓာတ်တန်ရဲ့သေးလေးတွေကိုလာတဲ့ကျိုးကကျွန်တော်တို့ဒီကျိုးလေးချောင်းသလုံးမလာဘူးเนาะကျွန်တော်တို့အခုပြောသလိုဒီစိန်သာအတွက်ဆိုရင်အဲစိန်သာရဲ့လမ်းကြားလေးတွေမှာကျိုးကနှစ်ချောင်းနဲ့ပဲလာမယ်ဟုတ်နေထွေကျိုးရယ်ဟုတ်နေထွေကျိုးလေးရယ်ဟုတ်နေထွေကျိုးလေးရယ်ပြီးရင် line 1ဒီစိန်သာအတွက် line 1သုံးမယ်ဆိုရင် line 1ကျိုးလေးရယ်အဲနှစ်ကျိုးပဲလာမယ်အဲ့နှစ်ကျိုးယူပြီးတော့နေနေကိုဒီနားမှာရှိတဲ့နေနေကိုကျွန်တော်ခွဲဝေသုံးသွဲ့တယ်အဲ့နှစ်ကျိုးอ่ะပဲအဲဒီကျိုးက line 1ပေါ့ဗျ line 1ကျိုးဒါ neutral ကျိုးအဲ့ကျိုးယူပြီးတော့နေတစ်ကျိုးပဲလာတယ်3ကျိုးဖြစ်နေတာလည်းရှိရဲ့နော်3ကျိုးကကျတော့အဲ့ကျိုးကဘာကျိုးလဲဆိုတော့ဒီအောက်မှာတရိုးရှိတယ်တက်တိုင်ရဲ့အောက်မှာတရိုးအဲ့ကျိုးကဘာကျိုးလဲဆိုရင်ကျွန်တော်လမ်းကြီးတွေအတွက်လမ်းကြီးတွေအတွက်ထားထားတဲ့ကျိုးမရောတင်ဒီ3ကျိုးသလုံးကြီး3ပါမဟုတ်ဘူးနော်ဒါ neutral ကျိုးဆိုဒီလမ်းကြီးအတွက်ကဒါလမ်းကျိုးပေါ့လမ်းမီးအတွက်ကျိုးတိုးထားတယ်တဲ့လမ်းမီးကိုကျွန်တော်လမ်းမီးကိုဒီကျိုးရည်ဆက်သွက်ထားတဲ့ကမှာအပိတ်ဖွင့်ကိုတနေရာတည်းကပြုလုပ်လို့ရတယ်အဲကြောင့်မလို့ဒီ line 1နဲ့ဟိုညွှတ်ထွက်ကိုအိမ်ဒီအတွက်သုံးတယ်အိမ်ဒီတက်သုံးတယ်ဟိုညွှတ်ထွက်ကျိုးနဲ့ဟိုဒီအောက်ကတကျိုးလေးပါသေးတယ်အဲကျိုးလေးကလမ်းမီးအတွက်လမ်းမီးအတွက်ဆိုရင်လမ်းမီးအတွက်ဒီညွှတ်ထွက်ကျိုးရဲ့ဟိုဒီလမ်းမီးအတွက်ပေးထားတဲ့ကျိုးတိုးရဲ့သုံးတယ်အဲ့ဒါလေးတွေကိုကျွန်တော်နားလည်သဘောပေါက်မယ်ထင်ပါတယ်ကျွန်တော်တို့အိမ်နေရဲ့လမ်းကြားလေးတွေမှာဓာတ်တိုင်မှာကျိုးတကျိုးရယ်နောက်ထပ်နေထွက်ကျိုးတကျိုးရယ်ဒါ line ကျိုး line 1ကိုယူသုံးထားရထားပါတော့ line 1ကျိုးတကျိုးရယ်နေထွက်ကျိုးတကျိုးရယ်ဓာတ်တိုင်မှာကျိုးနှကျိုးပဲရှိတယ်တနားပြောတဲ့ကျိုး၄ကျိုးသလုံးမလာဘူးเนาะ၄ကျိုးသလုံးဒီကျိုးတကျိုးတွေပဲ line ကျိုးတကျိုးပဲလာတယ်နေထွက်ကျိုးတကျိုးလာတယ်ဒီကျိုးနှကျိုးလာတယ်အဲ့ကျိုးနှကျိုးမှာကျွန်တော်တို့ရဲ့အိမ်ကြီးကိုသုံးဆွဲမယ်ဒါနေထွက်ကျိုးယူသုံးထည့်မယ်ပြီးရင် line ကျိုးယူပြီးသုံးတယ်ဒီဒီကျိုးနှကျိုးပဲယူပြီးသုံးဆွဲတယ်နော်အဲကျိုးနှကျိုးကိုယူပြီးတော့အိမ်ဒီမှာဘလို့ဝင်ထွက်နေပြီးမီတာဘုံကိုဘလို့ဝင်နေမီတာဘုံကိုဝင်နေပြီးရင်မီတာဘုံကလေတစ်ဆင့်ဘရိတ်ကာတွေကိုဘလို့သွားတယ်ပြီးရင်ဆွဲဆော့ကက်တွေကိုဘလို့တက်ဆင်ရမလဲဆိုတာလေးတွေအဲလေးလမ်းကြောင်းလေးတွေကိုကျွန်တော်နည်းငယ်ရှင်းပြမယ်အဲလိုအစင်းစင်းတက်ဆင်နည်းလေးကိုကျွန်တော်နားလည်အောင်လို့ကျွန်တော်နောက်ဗီဒီယိုတွေမှာဆက်ပြီးရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်မီးခုံတွေမီးပလတ်တွေဘရိတ်ကာတွေကိုစနစ်တကျဘလို့တက်ဆင်ရမလဲဆိုတာလေးတွေပါနားလည်သွားအောင်နောက်ဗီဒီယိုလေးတွေမှာဆက်လက်ရှင်းပြပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးထူးတင်ပါတယ်